Hello အားလုံးပဲမင်္ဂလာပါကျွန်တော်မြန်မာတိုင်း channel လေးကနေပြန်ကြိုဆိုလိုက်ပါရခင်ဗျဒီနေ့ဗီဒီယိုမှာတော့အရင်နေ့ကကျွန်တော်တင်ခဲ့တဲ့ဒီဗီဒီယိုလေးမှာဆိုရင်ကျွန်တော်တို့ဖုန်းရင်းတူကိုဖုန်းက every မြာပြီးဖုန်းက every ရတဲ့အခါကိုဖုန်းကို every ရအောင် every တင်တဲ့ဒီဗီဒီယိုတစ်ခုလုပ်ပေးမယ်လို့ပြောခဲ့ပါတယ်ဒီဗီဒီယိုကတော့အဲ့ဒီအရင်ဗီဒီယိုလေး accept ဖြစ်ပါတယ်ခင်ဗျ okay ဒါဆိုကျွန်တော်တို့ဆက်လိုက်အောင်ကျွန်တော်ရဲ့ channel လေးနဲ့ message ပေးချင်ပါတယ်ဗျကျွန်တော်ရဲ့ channel လေးက Facebook နဲ့ဆိုင်တဲ့အကြောင်းအရာတွေYouTube နဲ့ဆိုင်တဲ့အကြောင်းအရာတွေဖုန်းနဲ့ဆိုင်တဲ့အကြောင်းအရာတွေနဲ့သုံးမဲ့ application တွေကိုမျှဝေပေးသွားမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို like and subscribe လေးနှိပ်ခဲ့ပြီးတော့ခင်ဗျားက notification လေးကိုပါနှိပ်ခဲ့ပြီးတော့တောင်းဆိုချင်ပါတယ်ခင်ဗျမိတ်ဆွေတို့ရဲ့ subscribe တစ်ချက်ကကျွန်တော်ရဲ့ channel ရှေ့ဆက်ဖို့အားစိတ်တစ်ခုဖြစ်ပါတယ်ခင်ဗျ okay ဒါဆိုကျွန်တော်တို့ဆက်လိုက်အောင်ကျွန်တော်တို့အရင် setting နဲ့ဝင်လိုက်မယ်ပြီးကျွန်တော်တို့ about phone ထဲမှာတစ်ချက်ကြည့်လိုက်ကျွန်တော်တို့ရဲ့ phone ကို average မပေးထားဘူးဒါပေမဲ့ဒီဖုန်းက average ပေးထားတယ်ကိုဖုန်းရင်းကျွန်တော်တို့ဖုန်း average မပေးထားဘူးဒီဖုန်း average ရနေတယ် okay အဲ့ဒါကိုကျွန်တော် MIUI မှာဆိုရင် MIUI ရဲ့ application တွေမှာလည်းကျွန်တော်တို့ဖုန်းရဲ့average ကိုပေးထားတယ်ဒါပေမဲ့ကျွန်တော်တို့မရဘူးဖြစ်နေတယ်okay ဒီ MIUI ရဲ့ application တွေမှာကျွန်တော်တို့ဖုန်းကိုaverage ပေးထားတယ်ဒါပေမဲ့ကျွန်တော်တို့ average မရဘူးအဲ့ဒါဘယ်လို average မရမလဲဆိုတော့ကျွန်တော်တို့အရင်ဆုံးကျွန်တော်ပြောချင်တာဒီထဲမှာဆိုကျွန်တော် your device ထဲကရှိတယ်ထဲကိုဝင်ပြီးတော့ပဲ average မြင်ရတယ် your device ထဲကိုပဲဝင် average မြင်ရပါတယ်okay your device ထဲကိုဝင်လိုက်ပြီး MIUI stable ပြီးကျွန်တော်ဖုန်းက global ဆိုရင် global ရွေး China ဆိုရင် China India ဆိုရင် India Indo ဆို Indo ရွေးပြီးတော့ကျွန်တော်တို့ဒီ global ဆိုတဲ့ကျွန်တော် global ဆိုတော့ global နှိပ်လိုက်မယ်okay ပြီးရင်ကျွန်တော်တို့ဒီမှာအောက်ဆုံးမှာ OTA ဆိုတဲ့ file ကိုတွေ့ပါမယ်ဒီမှာကျွန်တော်တို့ဖုန်းကို average ပေးထားတယ်ဒါပေမဲ့ကျွန်တော်တို့ဖုန်း average မရဘူးအဲ့တော့ကျွန်တော်ဒီအောက်ဆုံး OTA ဆိုတဲ့ file ကို down လိုက်မယ်ပြီးတော့ဒီ over ချင်းနဲ့မှာလည်းကျွန်တော်တို့ average တွေကိုစစ်ကြည့်လို့ရတယ်ပေါ့အဲ့ကျွန်တော်ထည့်လိုက်မယ်ဒီမှာ what's new ဆိုတဲ့နေရာမှာကြည့်ပြီးတော့ဒီ average ကဘာတွေ average ပေးမှလဲဆိုတော့ကြည့်လို့ရပါတယ် okay ဒီမှာဒီ average က system average ပေးတာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ဒီမှာ ODA file ကို down လိုက်မယ် ODA file ကို down မယ် ODA file down ပြအောင် down လိုက်မယ် okay Chrome နဲ့ဝင်ကျွန်တော် down လိုက်မယ်ကျွန်တော် down လိုက်ပြီ okay okay ဒီမှာကျွန်တော် down လိုက်ပြီ okay ဒါလေးကိုပြအောင်စောင့်ပေးလိုက်ပါ okay ဒီမှာကျွန်တော်ပြည့်သွားပြီပြည့်သွားဆိုကျွန်တော်ထွက်လိုက်မယ်အဲဒီမှာပြည့်တော့ကျွန်တော်ထွက်လိုက်မယ်ထွက်လိုက်ပြီးတော့ကျွန်တော်တို့အခုတော့setting ကိုပြောင်းမယ် setting နဲ့ပြောင်းရင်ကျွန်တော် about phone နဲ့ဝင်လိုက်မယ်ပြီးရင်ကျွန်တော် MIUI version နဲ့ဝင်လိုက်ပြီးရင်ဟိုက MIUI 5.5 ဆိုတာပေါ်ဒီ10လို့ပုံစံမျိုးလေးကျွန်တော်5ချက်လောက် feed ရတယ်5ချက်လောက်နှိပ်ပေးလိုက်လို့ဒီအောက်ကလို့ additional average feature are on ဆိုအဲ့လိုစာတန်းလေးပေါ်လိုက်ရပြီအဲ့ဆိုရင်ပေါ်ဆုံးအဆက်30ရဲ့ကိုဝင်လိုက်မယ်ဝင်ပြီးတော့ choose every package ကိုနှိပ်လိုက်အဲ့မှာကျွန်တော်ကျွန်တော် down ထားတဲ့ file လေးကိုတွားရှာလိုက်မယ် okay ဒီမှာကျွန်တော် down တဲ့ file က okay ဒီမှာကြည့် file လေးကျွန်တော်ရွေးချယ်လိုက်မယ် select ပေးလိုက်မယ်ပြီး okay ကိုနှိပ်လိုက်မယ် okay ခဏလေးစောင့်ဒီနေရာမှာကျွန်တော်ဒါ update ကမြင်ပြီးသားဆိုတော့မရဘူးလို့ပြနေကျွန်တော် make sure your phone every နေ့ရတည်တာဆိုရင်ဒီနေရာမှာဒီလိုပုံစံလေးလုပ်ပြလိုက်ရင်ကျွန်တော်ပုံမှန် average နှိမ့်နေကြအတိုင်းပဲaverage ကို set ပြင်သွားလို့ရပါတယ် okay ဒီ view နဲ့တော့ဒီလောက်ပါခင်ဗျအားလုံးပဲနားလည်မယ်လို့ပြောနေပါတယ်အားလုံးပဲအဆင်ပြေကြပါစေနောက် video မှာနောက် video တစ်ခုမှပြန်ထည့်ကြအောင်လို့အားလုံးပဲအဆင်ပြေကြပါစေ